ခံလူပြီးမေလူဘဝရဲ့ပြားစက်တပုတ်ကိုမမောမပန်းနဲ့ကပြရတာတွေမုန်းချတဲ့နေ့ရက်တွေမှာအချစ်ရှိတော့အင်းများနိုင်မလားအာကိုပြီးမင်းနာကိုလာတာပါမာယာတွေတော့မလုံးလိုက်ပါနဲ့အချစ်ဆက်ဆက်တွေ့ပါရစေမေအရှုံးပေးပြီးစတဲ့ရဲ့သမီးနဲ့သိချင်လို့ခေါင်းငုံနေတာကိုအနိုင်ကျင့်ပြီးအာရနေသလားပေးဆိုင်ရဲ့ဘုသာတည်လို့လားမင်းမသိလို့လုံးရတာပါညာတာဘုနှလုံးသားချင်းဝင်မှာချင်းချင်းပြီးဆုံးဖြတ်ပါကွာကိုနောက်ဆုံးပြောပြချင်တာဝစ်ဆိုတာနောက်ဘဝမကူဘူးThe dream of your dreams